ကျွန်တော်တို့ဒီကနေ့ကျွန်တော်မဆာရွေးအားလုံးခွန်အားယူဖွင့်အတွက်ပြင်ဆင်ထားတဲ့အကြောင်းအရာကတော့ယေရှုခရစ်တော်ဖခင်ကျွန်တော်တို့ရဲ့အပြစ်တွေအကုန်လုံးကိုလဝါကတိုင်းမှာကျွန်တော်တို့ရဲ့အပြစ်ကြွေးတွေအကုန်လုံးလဝါကတိုင်းမှာအတိခံပြီးတော့တော့တကြိုချင်းကိုခံရတယ်သုံးရမြောက်မှာရှင်ပြန်ထမြောက်တယ်သူအသက်ရှင်ကြောင်းသူတပည့်တော်တွေနဲ့ရပောင်း40တိတိကိုထင်ရှားပြခဲ့တဲ့ရပောင်း40ရဲ့အတော်အတွင်းမှာတပည့်တော်တွေကိုသူမှားချခဲ့တဲ့เนาะသူကောင်းကင်မတက်ကြွအခင်မှာကျွန်တော် mission emphasize လို့နောက်ဆုံးတော့အချိန်မှာအရေးကြီးဆုံးသောအရာတွေကိုယေရှုခရစ်တော်ကသူတပည့်တော်တွေပြောခဲ့တဲ့အရာရှိပါတယ်။အဲ့ဒီအရာတွေထဲကနေကျွန်တော်တို့ဝိညာဉ်တိဆောက်ဖို့ရန်အတွက်ဝိညာဉ်တော်ဖျားပေါ်ပြတယ်လို့ကျွန်တော်ပြင်ဆင်ထားတဲ့အရာလေးရှိပါတယ်။အဲ့ဒီအရာပေါ်မှာကျွန်တော်တို့ယေရှုခရစ်တော်ကောင်းကင်မတက်ကြွခင်เนาะကျွန်တော်တည်ခြင်းနဲ့ရှင်ပြန်ထမြောက်ပြီးကောင်းကင်မတက်ကြွခင်ရပ်ပေါင်း40အတော်အတွင်းမှာတပည့်တော်တွေကိုပြောသည့်ဤသူဒီကနေ့ကျွန်တော်အရောက်တိုင်းကိုခရစ်တော်ကပြောချင်တဲ့အတွက်ကြောင့်မလို့ဒီနေ့နှုတ်ကပတ်တော်ကိုယူဆောင်လာခြင်းဖြစ်တယ်ဆိုတာကိုယုံကြည်ပါတယ်ဝိညာဉ်တော်ဖျားကအရောက်တိုင်းကိုရှင်းပြလမ်းပြခေါင်းပြပါမိကြောင်းရှိဦးစွာနှုတ်ကပတ်တော်စက္ကန့်အနှံဆူတောင်းကြရအောင်တက်ရှင်တော်ဖျားသခင်ကျူးတနေတာကျွန်တော်မျိုးမထိုက်တန်ပါဘူးတာကျွန်တော်မျိုးမပြည့်စုံပါဘူးကိုရောတော်တော်လေးခရစ်တော်အဖြစ်ကျွန်တော်ကပြည့်စုံတော်သူဖြစ်တယ်ခရစ်တော်အဖြစ်ကျွန်တော်နှုတ်တတိရှာတတိရှိတော်သူဖြစ်တယ်ခရစ်တော်အဖြစ်ကျွန်တော်ပြောရစကားကိုကြားတော်သူများယုံကြည်တော်သူများဖြစ်တယ်ကျွန်တော်နှုတ်ရှာပစက်ကထွက်တဲ့ကိုနှုတ်ကပတ်တော်ကကြားတော်သူအရောက်တိုင်းအသက်တာထဲမှာအိုးပြုပြင်ပြောင်းလဲခြင်းအနလစင်လုံးသားပြောင်းလဲခြင်းကောင်းကြီးခံစားရခြင်းအနာရောဂါတွေတက်တာခြင်းဟာလေလုယာဟာလေလုယာအလင်းကိုရရှိခြင်းအပြစ်လွတ်မြောက်ခြင်းဟာလေလုယာကိုယ်မေတ္တာခံစားခြင်းဒီဟုသောဟာလေလုယာကိုယ်ရဲ့တကူတော်တည့်အောင်မယ်ဆိုရယုံကြည်တယ်ယေရှုနာမကိုအမိပြုလက်ယေရှုနာမကိုအမိပြုလက်စကတ်အနှံဆုတောင်းပါဖျာသခင်အာမင်ပထမဆုံးနှုတ်ကပတ်တော်တပိုက်ကိုကျွန်တော်တို့အတူတကွခွန်အားယူဖွင့်အတွက်ရွေးချယ်ထားပါတယ်လုကာခန်းကြီး24အငယ်19ကိုယ်တော်ကလည်းသင်တို့ဒီခီးတွားလက်အချင်းချင်းဆွေးနွေးသောစကားကအဘယ်သို့သောစကားနည်းအဘယ်ကြောင့်မျက်နှာညှိုးငယ်ကြသနည်းဟုမေးတော်မူလျင်ဒီစကားကယေရှုခရစ်တော်ဖျားနော်သူတည်သွားပြီးတော့ရှင်ပြန်ထမြောက်တယ်အဲ့ဒီကောလာဟာတကြားနေတဲ့တည်င်းထဲမှာသူတပည့်တော်နှစ်ယောက်ကအိမ်မောက်မြို့ကိုဦးတည်ပြီးတော့တွားနေတဲ့အချိန်မှာယေရှုခရစ်တော်ကသူတို့နဲ့အတူသူတွားပြီးတော့လမ်းခီးမှာသူတို့ကိုမေးတဲ့အရာဖြစ်တယ်အဲ့ဒီအချိန်မှာသူတို့နှစ်ယောက်ဘယ်အကြောင်းအရာတွေပြောနေတယ်လဲဆိုတော့ယေရှုခရစ်တော်ဖခင်ရှင်ပြန်ထမြောက်ပြီဆိုတဲ့အကြောင်းအရာရဲ့ယေရှုခရစ်တော်အကြောင်းအရာကိုသူဆွေးနွေးပြောဆိုတိုင်ပင်နေရင်းနဲ့ယေရှုခရစ်တော်ဖခင်ကသူတို့ကိုမေးတဲ့အကြောင်းအရာဖြစ်တယ်ဒီတို့မျက်နှာဘာကြောင့်ညှိုးငယ်နေတယ်လဲဆိုတော့ဒီအကြောင်းအရာကိုကျွန်တော်လေ့လာပြီးတော့ကျွန်တော်အတွက်ခွန်အားယူဖို့ရန်အတွက်ဆင်ခြင်ကြရမယ့်အရာကတော့ကျွန်တော်တို့နှုတ်ကနေနော်ကျွန်တော်လောကအကြောင်းအရာတွေပြောနေတာမဟုတ်ဘူးကျွန်တော်နှုတ်ကနေမကောင်းမသိတဲ့အကြောင်းအရာတွေပြောနေတာမဟုတ်ဘဲနဲ့ကျွန်တော်တို့အသက်တာမှာဘုရားသခင်ရဲ့ကောင်းမြတ်အကြောင်းနော်ဘုရားသခင်တတ်နိုင်အကြောင်းယေရှုခရစ်တော်အကြောင်းနော်ကျွန်တော်တို့အကျမ်းစာတွေကိုဖတ်နေရင်းနဲ့ဘုရားကြောင်းပုံမှန်တက်နေရင်းနဲ့ခရီးအတူတူသွားနေရင်းနဲ့တခြားအကြောင်းအရာပြောနေတာမဟုတ်ဘူးနဲ့ဒီခရစ်တော်အကြောင်းကိုပြောနေရင်းနဲ့ကျွန်တော်တို့ဘုရားကြောင်းတက်နေရင်းနဲ့ home service သွားနေရင်းနဲ့နော် online worship တွေမှန်တက်နေရင်းနဲ့မောပန်းနေကြပြီလားဒီကနေ့ယေရှုကလည်းတင့်ကိုမေးနေတယ်ကျွန်တော်ကိုမေးနေတယ်ဘာဖြစ်လို့မျက်နှာညှိုးငယ်တာလဲယေရှုကအဲ့လိုမေးတဲ့အခါမှာတပည့်တော်နှစ်ယောက်ကဘယ်လိုပြန်ပြောခဲ့တယ်လဲဆိုတော့ရှင်လုကာအခန်း24အငယ်18ကနေကျွန်တော်ဆက်ပြီးဖတ်သွားမယ်သူတို့တွင်ကလောဖအမည်ရှိသောသူကတင်းသည်ယေရုရှလင်မြို့၌ဧည့်သည်ဖြစ်လျက်သာယခုအခါထိုမြို့၌ဖြစ်ခဲ့ပြီးသောအကြောင်းအရာတို့ကိုမသိသလောဟုပြောဆို၏ကိုတော်ကလည်းအဘယ်အကြောင်းအရာနည်းဟုမေးတော်မူလျင်ထိုသူတို့ကနာဇရက်မြို့သားယေရှု၏အကြောင်းအရာပေသည်ထိုသူသည်ဖျားသခင်ရှိလူအပေါင်းတို့ရှိမှနှုတ်သက်တိလက်သက်တိနှင့်ပြည့်စုံသော prophet ဖြစ်၏ထိုသူကိုယေပရဟိတ်အကြီးနှင့်ငါတို့မင်းများသည်အသေးသက်ချင်းကိုခံချင်းကအံ့နှံ့၍လဝါကတိုင်မှကွံ့မြက်ကြပြီးသူသည်ဤဒီလအမျိုးကိုရွေးနှုတ်အံ့သောသူဖြစ်သည်ဟုငါတို့သည်အထက်ကမျှော်လင့်ကြပြီးထိုမျှမကဤအကြောင်းအရာဖြစ်လျက်ယခုပင်၃ရက်ရှိပြီငါတို့၏အပေါင်းအဖော်မိမအချို့တို့သည်လည်းတင်းကျိုင်းတော်သို့ဆော့ဆော့သွား၍အလောင်းတော်ကိုမတွေ့လျင်သခင်ယေရှုသည်အသက်ရှင်တော်မူသည်ဟုပြောသောကောင်းကင်တမန်ထင်ရှားရာယူပါယုံကိုမိမိတို့မြင်ကြောင်းကိုပြန်လာ၍ပြောဆိုသည်ဖြင့်ငါတို့သည်မိမောတွေ့ဝေခြင်းရှိကြ၏ထိုအခါငါတို့တွင်အချို့သောသူတို့သည်တင်းကျိုင်းတော်သို့သွား၍မိမတို့ပြောဆိုသည့်အတိုင်းပြည့်တော်လဲကိုတော်ကိုမမြင်ရကြဟုပြောဆိုကြ၏ဆိုတော့ဒီတပည့်တော်နှစ်ပါးကခရစ်တော်ကိုပြန်ပြောခဲ့တဲ့အကြောင်းအရာတွေထဲမှာလိမ်တဲ့အရာမပါဘူးမှားတဲ့အရာမပါဘူးတွေ့ဝိုက်ပြီးတော့ပြောရတဲ့အရာတစ်စုံတစ်ခုမှမရှိပါဘူးသို့တော်လဲเนาะသူတို့ရထိုမှန်ကန်တဲ့ခရစ်တော်အကြောင်းအရာ
စစ်မှန်တဲ့ခရစ်တော်အကြောင်းအရာပြောနေတော့ညာလေသူတို့အသက်တာမှာမိမောတွေ့ဝင်နေတယ်တန်တရားရည်နဲ့ရောထွေးနေတယ်ကျွန်တော်အသက်တာမှာလည်းကျွန်တော်တို့ဖျားသခင်ကောင်းမြတ်အကြောင်းကိုရောကောင်းမြတ်တယ်လို့ပြောနေရင်းနဲ့ကိုရောအသက်ရှင်တယ်လို့ပြောနေရင်းနဲ့အော်ကိုရောကျွန်တော်သခင်ဖြစ်တယ်လို့ပြောနေရင်းနဲ့စကလုံးတက်တက်ဖြစ်နေတယ်ဆိုရင်ကျွန်တော်အသက်တာမှာတန်တရားနဲ့ဖြစ်နေတယ်ဆိုရင်ကျွန်တော်တို့ယုံကြည်ခြင်းမရှိဘူးဆိုရင်ခုနကတပည့်တော်နှစ်ယောက်လိုပါပဲကျွန်တော်တို့ဘုရားကျောင်းနေပုံမှန်တက်နေတယ် home service ပုံမှန်သွားနေတယ်တိုးတိုးလေအသက်တာမှာခရစ်တော်ရဲ့ခရစ်တော်ကျွန်တော်ဘေးမှာရှိနေတယ်ခဏနေခီးသွားနှစ်ယောက်လိုပဲဘေးမှာရှိနေတယ်ခရစ်တော်အကြောင်းကိုပြောနေတယ်တိုးတိုးလေထူအသက်ရှင်ခြင်းလက္ခဏာကျွန်တော်အแทးမှာမရှိတဲ့အခါမှာကျွန်တော်အသက်တာကမောနေမှာဖြစ်တယ်မောပန်းနေမှာဖြစ်တယ်ကျွန်တော်အသက်တာကနော်ညှိုးငယ်နေမှာဖြစ်တယ်ဟုတ်ပြီဒုတိယကျမ်းစာကိုကျွန်တော်ထပ်ပြီးတော့ခရစ်တော်ပြောခဲ့တဲ့အကြောင်းအရာကိုကျွန်တော်အနည်းငယ်ထပ်ပြီးလေ့လာသွားရအောင်ကျမ်းပိုက်လေးတစ်ပတ်ကိုကျွန်တော်ထပ်ပြီးတော့ခွန်အားယူဖွင့်အတွက်ဆက်ဖတ်သွားရအောင်ရှင်ယောဟန်အခန်းကြီး20အငယ်29ဖြစ်တယ်ယေရှုကလည်းသင်သည်ငါ့ကိုမြင်သောကြောင့်ယုံချင်းရှိ၏ငါ့ကိုမမြင်ဘဲယုံသောသူတို့သည်မင်္ဂလာရှိကြ၏ဟုမိန့်တော်မူ၏ဒီအရာကနော်တခင်ယေရှုကနော်တောမကိုနော်တောမကခရစ်တော်ရှင်မြတ်ထမြောက်လို့ဆိုတော့ तू မယုံကြည်နိုင်ဘူးငါသူ့ရဲ့နဘေးတော်ကိုလက်နဲ့ဆန်းကြည့်မှတန်ဆူရကိုလက်နဲ့တို့ကြည့်မှငါယုံမယ်ဆိုရက်တောမကိုခရစ်တော်ကိုယ်တိုင်ကကိုထင်ပြကိုထင်ရှားပြခဲ့တဲ့လက္ခဏာအခိုက်အတန့်မှာပြောခဲ့တဲ့အကြောင်းအရာဖြစ်ပါတယ်အထက်ခန်းမှာ तू စူဝေးတဲ့ခါမှာတကားတဲ့အလုံးပိတ်နေတဲ့အခန်းထဲမှာပဲခရစ်တော်ကသူတို့အလယ်မှာကြွလာပြီးတော့တင်းုံနဲ့အတူငြိမ်သက်ခြင်းရှိပါစေဘောနော်တောမလားဒီမှာနင်ကမြင်မယုံလဲဆိုတော့လာစမ်းကြည့်ကြည့်ဒီမှာနဘေးမှာစသဖြင့် proof ဖြစ်ခဲ့တဲ့အချိန်တုန်းမှာခရစ်တော်ကတောမောက်ပြောခဲ့တဲ့စကားဖြစ်ပါတယ်ကျွန်တော်အသက်တာမှာเนาะမြင်မယုံတဲ့သူရှိသလိုเนาะတခါကျန်ကျွန်တော်တို့မမြင်ရရင်မယုံတဲ့သူရှိနိုင်တယ်ကျွန်တော်တို့အသက်တာမှာခဏနေရခီးသွားနေတဲ့သူလိုပဲကျွန်တော်တို့အသက်တာမှာเนาะခရစ်တော်ဘေးနားမှာရှိတယ်မမြင်ဘူးခရစ်တော်ဘေးနားမှာရှိတယ်မမြင်ဘူးမယုံကြည်တဲ့အခါမှာကျွန်တော်တို့အသက်တာမှာယုံကြည်ခြင်းမရှိတဲ့အခါမှာကျွန်တော်အသက်တာမှာမောပန်းတက်ပါတယ်ခီးသွားနေရင်းနဲ့ကျွန်တော်အသက်တာကမောပန်းတက်ပါတယ်တခါတည်းရန်ကျွန်တော်တို့အသက်တာကမြင်ရတဲ့အရာပေါ်မှာကျွန်တော်အာရမိတက်ကြတယ်မြင်ရတဲ့လူဦးရေညားလာတဲ့အခါမှာကျွန်တော်တို့ကဝမ်းသာတက်ကြတယ်မြင်ရတဲ့ကျွန်တော်တို့ရာထူးတွေတက်လာတဲ့အခါမှာမြင်ရတဲ့ကျွန်တော်တို့ရဲ့လစာတွေတိုးပွားလာတဲ့အခါမှာမြင်ရတဲ့ကောင်းကြီးမင်္ဂလာတွေတွေ့တဲ့အခါမှာကျွန်တော်တို့ကယုံကြည်ခြင်းတိုးပွားတက်ကြတယ်တိုးတော်လေယေရှုခရစ်တော်ကသောမကိုပြောသလိုမျိုးကျွန်တော်တို့ကိုယေရှုခရစ်တော်ကပြောပါတယ်မမြင်ဘဲယုံတဲ့သူတွေကမင်္ဂလာရှိတယ်လို့ခရစ်တော်ကပြောခဲ့တာဖြစ်တယ်ဆိုတော့ကျွန်တော်တို့အသက်တာမှာလောကမှာအသက်ရှင်စဉ်အတော်တွေးမှာမမြင်ရတဲ့အရာတွေရှိနိုင်ပါတယ်။ထာဝရကာလဆိုတော့ကျွန်တော်မမြင်ရပါဘူး။ထာဝရကာလမှာရမယ့်ဆုလက်တွေမမြင်ရပါဘူး။ထာဝရကာလမှာကျွန်တော်ရရှိမဲ့ကျွန်တော်တို့ကောင်းကြီးမင်္ဂလာတွေမမြင်ရပါဘူး။တိုးတော်လဲထိုထာဝရကောင်းကင်မှာကျွန်တော်တို့ခရစ်တော်နဲ့အတူဝင်စားရမယ်ဆိုရင်ယုံကြည်ပြီးတော့ထိုအရာကိုမျက်မှောက်မပြုတ်တတ်တဲ့၍ထိုအရာကိုကျွန်တော်တို့မယုံကြည်သေးသေးလောကမှာကျွန်တော်ခဏနေရတပည့်တော်နှုတ်ပါလိုပဲကျွန်တော်ဘဝမှာခီးတွားနေရင်းနဲ့မောပန်းနေမှာဖြစ်တယ်တခါတည်းရန်ကျွန်တော်တို့ရဲ့အတ္တတာမှာလှုပ်ဆောင်တဲ့အရာတွေဖျားသခင်အတွက်လှုပ်တယ်အသင်းတော်အတွက်လှုပ်တယ်မိဘတွေအတွက်လှုပ်တယ်ညီကိုမောင်နှမတွေအတွက်လှုပ်တယ်တငယ်ချင်းအတွက်လှုပ်တယ်ဒီစုံတစ်ခုလှုပ်တဲ့အခါမှာတပါးသူတွေရဲ့ချီးမွမ်းခြင်းတွေအော်ကြီးစုတင်ပါလေဆိုအတိမတ်ပြုခြင်းတွေမခံရတဲ့အခါမှာတခါကျရင်ကျွန်တော်တို့ကမောပန်းတတ်ကြတယ်ကျွန်တော်တို့အတွက်တချို့ချီးမွမ်းတန်တွေတချို့လက်ခုပ်တန်တွေတချို့ကျွန်တော်တို့ appreciate လုပ်တဲ့ဇာတ်တွေကလူလောကမှာမကြားဘဲနဲ့ထာဝရကာလအတွက်တင်းစည်းထားတယ်ဆိုတာကိုလည်းဝိညာဉ်မျက်စိနဲ့ဝိညာဉ်နားနဲ့ဝိညာဉ်အတွင်းသဘောနဲ့သိနာလည်နိုင်ဖို့အရောက်တိုင်းဖတ်သိခင်ကောင်းရင်ပြပါစေ။တင်းလောကမှာတင်းလှုပ်ဆောင်ချက်ကိုကျွန်တော်လှုပ်ဆောင်ချက်ကိုအတိမတ်မပြုတ်ရင်တောင်မှဖတ်သိခင်ကကျွန်တော်တို့အတွက်ထာဝရကာလမှာတကယ်ချီးမွမ်းခြင်းခံစားဖို့အတွက်ဖတ်သိခင်ကတင်းပြိုက်ထားတယ်တင်းထားပြီးတယ်ဆိုတာကိုလည်းယုံကြည်ဖို့အတွက်ဖြစ်တယ်။နှုတ်ကပတ်တော်ထဲမှာကျွန်တော်တို့မောရှိဆိုရင်နှစ်ပေါင်း40လောက်လုံးရှင်ပြန်ရဲ့နန်းတော်ထဲမှာသူ train နေတော့နော်နှစ်ပေါင်း40အချိန်ကုန်ခဲ့တယ်ထို့တူပဲတောထဲမှာလည်းနှစ်ပေါင်း40ဣသရေလလူမျိုးတွေကိုနော်မိဒီခါနန်ပြည်ကိုထုတ်ဆောင်တဲ့အေဂုတ်ပြည်ကနေခေါ်ဆောင်တဲ့ခါမှာနှစ်ပေါင်း40နှစ်ပေါင်း120လုံးဒီဂတိတော်နဲ့ရှင်နေနှုတ်နဲ့ပြရစီးတဲ့ခါနန်ပြည်ကိုသူအယံဝင်ချင်ပါပဲနှစ်ပေါင်း120တိတိသူပေးဆက်ခဲ့တဲ့အတိုင်းတာမှာသူဝင်ချင်ပါပဲတိုးတော်လဲဘုရားသခင်ကမောရှိကိုထုတ်နှုတ်နဲ့ပြရစီးတဲ့ခါနန်ပြည်ကိုဝင်ခွင့်မပေးခဲ့ဘူးမဝင်ခွင့်မရလို့ तू ကထိုရောက်ထိုနေရာမရောက်ဘူးလားဆိုမဟုတ်ပါဘူးဖျားသခင်ကကျွန်တော်ဖျားသခင်က timeless เนาะအချိန်ကဖျားသခင်ကိုကျွန်တော်တို့ကန့်တတ်လို့မရတဲ့ဖျားသခင်ဖြစ်တယ်ကျွန်တော်တို့ရဲ့ဖျားသခင်က omnipotent ဖြစ်တဲ့ need to အနန္တတကူရှင်ဖြစ်တယ်အချိန်ရဲ့
အကန့်အသတ်မဲ့အစမှလည်းဖျားသခင်ရှိတယ်လို့ယခုအလယ်မှလည်းရှိတယ်လာမဲ့အနာဂတ်မှလည်းရှိပြီးတော့ဒီအချိန်အားလုံးရဲ့အထက်မှာစိုးစံတဲ့ဖျားသခင်ဖြစ်ရတဲ့ကြောင့်မလို့လက်ရှိကျွန်တော်တို့ရရှိနေတဲ့အချိန်အတော်တွင်းမှာမမြင်ရသေးပေမဲ့ကျွန်တော်တို့ယုံကြည်ခြင်းကိုမစွန့်လွတ်လိုက်ပါနဲ့မမြင်ရသေးပေမဲ့ကျွန်တော်တို့အတွက်ဖျားသခင်အကောင်းဆုံးရှိမှကြံစည်နေတယ်ဆိုတာယုံကြည်စိတ်ချဖို့ရန်အတွက်ခရစ်တော်ကသောမတ်ကိုပြောတယ်လို့ဒီနေ့ကျွန်တော်ကိုလည်းပြောပါစေတတိယတစ်ချက်ယေရှုခရစ်တော်ကပြောခဲ့တဲ့အကြောင်းအရာလေးကိုကျွန်တော်ဆက်ပြီးလေ့လာသွားရအောင်ရှင်ယောဟန်အခန်းကြီး21အငယ်5ထဲမှာပေတရုနဲ့เนาะပေတရုနဲ့သူ့ရဲ့အပေါင်းဖော်တွေစိတ်ပြက်ပြီးတော့ဒီရှင်ပြန်ထမရောက်ပြီးကာလာပါเนาะစိတ်ပြက်ပြီးတော့ဘာလို့အကင်မဲ့မသိတဲ့ခါမှာငါးသွားပြန်မြားနေတဲ့အခိုက်အတန့်မှာပြောခဲ့တဲ့စကားဖြစ်တယ်သူတညလုံးငါးမြားပြီးတော့ငါးမရတဲ့ခါမှာယေရှုကเนาะရှင်ယောဟန်အခန်းကြီး21အငယ်5မှာယေရှုကလည်းเนาะယေရှုကလည်းချစ်သားတို့စားစရာတစုံတစ်ခုရှိတယ်လို့ဟုမေးတော်မူလျင်တညအလုံးစ조사ပန်းစားနဲ့เนาะငားရှာနေကြတဲ့ကျွန်တော်တို့တငားသေးတွေကိုမြင်မယ်ဆိုရင်မေးတဲ့အဆုံးစကလုံးတစ်ခုကတော့အာညီကိုတို့ငားဘယ်နှကောင်ရပြီလဲငားမရဘူးလားလို့မေးဖို့ကအသင့်တော်ဆုံးဖြစ်မယ်လို့ကျွန်တော်တို့မြင်မိတယ်တိုးတော်လေအဲ့ဒီအချိန်မှာယေရှုကသူတို့ကိုအေးပေတရုရေချစ်သားတို့ရေငါဘယ်နှကောင်ရှိတယ်လဲငါဘယ်နှကောင်ရလဲလဲမမေးခဲ့ပါဘူးချစ်သားတို့မှာစားစရာရှိသလားလို့မေးတယ်ပေတရုတို့အဖွဲ့ကလည်းပြန်ဖြေပါတယ်မရှိပါဟုပြန်ပြောကြ၏ကျွန်တော်အသက်တာမှာဘုရားသခင်ကမင်းဘုရားသခင်အတွက်နော်အလုပ်တွေဘလောက်လုပ်တယ်လဲလို့ကျွန်တော်တို့မမေးပါဘူးကျွန်တော်လည်းမမေးဘူးတင်းကိုလည်းမမေးဘူးတင်းministry ထဲမှာเนาะကျွန်တော်တို့ပင်ပန်းပြီးတော့ဘလောက်ထိအမင်းစ조사ပြီးလုပ်နေတယ်လဲလို့ကျွန်တော်တို့ကိုဒီကနေ့ညမမေးပါဘူးနှုတ်ကပတ်တော်ကတင့်ကိုမေးနေတယ်ကျွန်တော်ကိုမေးနေတယ်တင့်ဝိညာဉ်အစာရှိရလားအာမင်အာမင်စားစရာတစုံတစ်ခုရှိရလားကျွန်တော်မောပန်းနွမ်းနေပြီးတော့เนาะကျွန်တော်တက်တာမှာဖျားသခင်ကကျွန်တော်အထက်မှာရှိနေတယ်ဆိုရုံချီချင်းမရှိတဲ့အခါမှာခဏနေရခီးသွားတဲ့တပည့်တော်နှစ်ယောက်လိုပဲခီးသွားနေရင်းနဲ့မျက်နှာတွေညှိုးငယ်ပြီးတော့အသက်တာမှာခန်းချောက်ပြီးတော့စားစရာမရှိတဲ့အသက်တာမျိုးဖြစ်နိုင်တယ်ထိုပေတရုရဲ့အဖွဲ့ကိုကျွန်တော်ကြည့်မယ်ဆိုရင်ပြင်းကြီးတဲ့သူတွေတော့မဟုတ်ပါဘူးတညလုံးစ조사ပန်းစားနော်အလုတ်လုံနေတဲ့သူတွေပါလူပြင်းနေအဖွဲ့မဟုတ်ဘူး조사ပြီးတော့နေရောညရော volunteer လုပ်နေတဲ့သူတွေပါကျိုးစားပန်းစားအသင်းတော်မှာကျွန်တော်တို့ရဲ့เนาะခေါင်းဆောင်လုပ်နေတဲ့သူတွေပါကျိုးစားပန်းစား prison house မှာတော်လကောင်းเนาะ media တော်လကောင်း facility တော်လကောင်းအားရှာတော်လကောင်း care group တော်လကောင်းစသည်ဖြင့်မနော်ဒါကျွန်တော်ပတ်ဝန်းကျင်မှာမြင်ရတဲ့အရာလေးတွေနဲ့ကျွန်တော်နှိုင်းယှဉ်ပြီးပြောပြတာပါဖျားသခင်ကเนาะကျွန်တော်တို့တာဝန်ပေးထားတဲ့အသီးသီးကဏ္ဍရှိနေပါတယ်ဖျားသခင်ပေးထားတဲ့လုပ်ငန်းတာဝန်တွေမှာကျိုးစားပန်းစားကျွန်တော်တို့အားသွန်ခွန်ဆိုင်လုပ်နေရင်းနဲ့လုပ်နေရင်းနဲ့ခရစ်တော်ကတင့်ကိုမေးနေတယ်ခရစ်တော်ကကျွန်တော်မေးနေတယ်တင့်မှာစားစရာတစုံတစ်ခုရှိရလားဝိညာဉ်အစာတင့်မှာရှိရလားဒီအလုပ်ဘယ်နှခုပြီးပြီလဲလို့ခရစ်တော်ဒီနေ့ညအတင့်ကိုမမေးပါဘူးကျွန်တော်မမေးပါဘူးကျွန်တော်ဝိညာဉ်အစာတင့်ဝိညာဉ်အစာတင့်မှာရှိရလားဒီကနေ့ကျွန်တော်မှအစာပြေအရောက်တိုင်းဖျားသခင်ရှိမှာအော်ကိုရောကျမရဲ့နေ့စဉ်အသက်မွေးလောက်တော့ဝိညာဉ်အစာကိုပေးပါဒီကနေ့သင်ချစွာနဲ့ယူသားစွာနဲ့ဖျားသခင်ရှိမှာတောင်းခံရအောင်။တင်းမျက်နှာညှိုးငယ်နေတာကတင့်ဝိညာဉ်အစာမစားလို့ဖြစ်နိုင်တယ်။ကျွန်တော်အသက်တာညှိုးငယ်နေတာကပင်ပန်းနေတာကနုံးနယ်နေတာကကျွန်တော်ဝိညာဉ်အစာနေ့တိုင်းမစားလို့ဖြစ်မယ်။ဝိညာဉ်အစာမရှိတဲ့အခါမှာကျွန်တော်အသက်တာညှိုးငယ်တယ်။ကြိုးစားပြီးလှုပ်ဆောင်တော်ညာလဲငါးတကောင်မှမမိဘူး။အမှုတော်မြတ်မှာကြိုးစားပြီးလှုပ်ဆောင်တော်ညာလဲဖျားသခင်ရဲ့မျက်နှာตาမရရှိဘူးဆိုရင်တေချာတယ်ဖျားသခင်ကကျွန်တော်တို့အတက်တာမှာတင့်ဝိညာဉ်အစာကိုစားပါတင့်ဝိညာဉ်တင့်မှာဝိညာဉ်အစာမရှိဘူးလို့ဒီကနေ့ညနှုတ်ကပတ်တော်နဲ့တင့်ကိုဖျားသခင်ကမေတ္တာနဲ့တတိပေးနေတယ်မေတ္တာနဲ့တင့်ကိုဆွဲခေါ်နေတယ်ကျွန်တော်ကိုဖျားသခင်စကားပြောနေတယ်တင့်ကိုဖျားသခင်စကားပြောနေတယ်တင့်မှာနေ့စဉ်လုံလောက်တဲ့ဝိညာဉ်အစာရှိရလားမရှိပါလို့ရိုးရိုးသားသားကျွန်တော်တို့မရှိတဲ့အတိုင်းယူသတ္တနဲ့ကျွန်တော်ဝန်ခံပြီးတော့ယေရှုဖျားကိုရောကကျွန်တော်တို့ရဲ့ဝိညာဉ်အသက်ဖြစ်တယ်ငါကအသက်မုတ်ဖြစ်တယ်လို့ယေရှုခရစ်တော်ကပြောတည်နေတူခရစ်တော်ဒီဟုသောအသက်မုတ်ကိုနေ့တိုင်းစားသုံးနိုင်ဖို့ရောက်တိုင်းဖတ်သခင်ခောင်းယူပေးပါစေနံပါတ်၄တစ်ချက်အနေနဲ့ယောဟန်အခန်းကြီး21ခန်းကငါအခု6မှာ
ငါမရှိဘူးလို့ပြောတဲ့အခါမှာယေရှုကသူတို့ကိုဘယ်လိုပြောသလဲဆိုတော့တပန်းယေရှုကလှေလက်ရဖက်လိုက်ပိုက်ကွန်ကိုချတော့သူ့ပြုလင်ရလိုက်မည်ဟုမိန့်တော်မူသည့်အတိုင်းသူတို့သည်ပြစ်ချ၍များစွာသောငါတို့ကိုအုပ်မိသောကြောင့်ပိုက်ကွန်ကိုဆွဲ၍မရနိုင်သင်ဤလက်ရဖက်ကိုပိုက်ကွန်ချတော့သင်ဤလက်ရဖက်၌ပိုက်ကွန်ကိုချတော့လက်ရဖက်လို့ပြောတဲ့အခါမှာကျွန်တော်တို့ရဲ့တချို့ကဘယ်ကြော်ဖြစ်တဲ့ကြောင့်မလို့เนาะတို့ရဲ့အာတန်ရာကဘယ်ဖြစ်နိုင်လဲအာကျွန်တော်ရဲ့အာတန်ချက်ကညာဖြစ်တဲ့ကြောင့်မလို့ကျွန်တော်ညာဆိုတော့ကျွန်တော်ရဲ့ညာဘယ်ဒီကျွန်တော်ရဲ့အာတန်တဲ့ဖက်ကိုအဓိကပြောချင်တာမဟုတ်ဘဲねဒီရာကဘယ်ဟာကိုပြောချင်တာလဲဆိုတော့ယောမ8:34ကိုဖတ်မယ်ဆိုရင်ပို့ပြီးတော့ကျွန်တော်ရှင်းရှင်းလေးလေးနားလည်နိုင်မှာဖြစ်တယ်အပြစ်စီရင်တော်သူကအဘယ်သူနည်းအတိခံ၍ခံဒီတာမကတေချင်းမထမြောက်၍ဖျားသခင်ဤလက်ရဖက်၌နေ၍ငါတို့အဖို့ဆုတောင်းတော်သူကခရစ်တော်ပေ၏လက်ရဖက်မှာရှိတဲ့ခရစ်တော်ကျွန်တော်တို့ဆုတောင်းပေးနေတယ်ကျွန်တော်အသက်တာမှာဝိညာဉ်အစာမရှိဘဲနဲ့နော်ခန်းချောက်ညှိုးငယ်နေရဆိုရင်ကျွန်တော်ရဲ့လက်ရဖက်မှာရှိတဲ့ခရစ်တော်ထံမှာကျွန်တော်တို့ကပိုက်ကွန်ကိုချလိုက်ဖို့အတွက်ဖြစ်တယ်ပိုက်ကွန်ကိုချလိုက်ဖို့အတွက်ဖြစ်တယ်ပိုက်ကွန်ချတဲ့အခါမှာပိုက်ကွန်ကရည်ထဲမှာလုံးဝနစ်မြုပ်ပလိုက်မှသာလျင်ငါကိုမိနိုင်မှာဖြစ်တယ်။အပေါ်ရန်တဝက်တပြက်နဲ့ဆိုရင်တော့ငါမိနိုင်စရာအကြောင်းမရှိဘူး။ကျွန်တော်အသက်တာကလည်းခရစ်တော်ဒီဟူသောခရစ်တော်ဒီဟူသောကျွန်တော်လက်ရအဖက်မှာရှိတယ်နော်။ဘုရားသခင်လက်ရအဖက်မှာရှိတယ်။ကျွန်တော်စိတ်မရှိနိုင်ဘူးလားဗျာ။ကျွန်တော်ဝိညာဉ်ခွန်အားမရှိဘူးလား။မျက်နှာတွေညှိုးငယ်နေပြီလားပင်မနေပြီလားတညာလုံးစူးစမ်းလုပ်ပြီးတော့အတိတ်ပဲမရှိဘူးလို့ခံစားနေရသလားလူတချို့အသင်းကိုအတိမတ်မပြုတ်လို့ကျွန်တော်တို့အာအီနေကုန်ခန်းနေပြီလားလုံရင်လုံနေငါလုံတဲ့အရာတွေကအတိတ်ပဲမရှိဘူးဆူတောင်းဆူတောင်းနဲ့အဖြေမရဘူးမမြင်ရတဲ့အခါမှာအဖြေမရဘူးလို့ခံစားတဲ့အခါမှာကျွန်တော်တို့ရဲ့မျောလင့်ခြင်းတွေကျွန်တော်တို့ရဲ့စူးစမ်းပန်းစားလှုပ်ဆောင်တဲ့အရာတွေမောပန်းနေပြီလားအသင်းရဲ့လက်ရဖက်မှာခရစ်တော်ကအသင်းကိုစောင့်ကြည့်နေတယ်ငါကအသက်မုန့်ဖြစ်တယ်ငါ့ကိုယူရစားပါငါစီမှာနစ်မြုပ်ပါလက်ရဖက်မှာဒီဟူသောကျွန်တော်လက်ရဖက်မှာရှိတဲ့ခရစ်တော်ထံမှာကျွန်တော်လုံးဝနစ်မြုပ်ပလိုက်ဖို့အတွက်ဒီကနေ့ခရစ်တော်ကအင့်ကိုစကားပြောပါစေခရစ်တော်လည်းကျွန်တော်စကားပြောနေပါတယ်ကျွန်တော်ရဲ့လိုအပ်သမျှအရာအားလုံးကခရစ်တော်ထံမှာရှိတာဖြစ်တယ်ခရစ်တော်ထံမှာမနစ်မြုပ်သွေးကျွန်တော်ရဲ့အသက်တာကိုခရစ်တော်ထံမှာမနစ်မြုပ်သွေးကျွန်တော်တို့ဟာငါဖမ်းတဲ့အလုတ်ထဲမှာပဲကျွန်တော်တို့ဟာပင်မနွမ်းနေနေမှာဖြစ်တယ်မျက်နှာတွေညှိုးငယ်နေမှာဖြစ်တယ်အတွေ့အကြုံတွေသာတစ်နှစ်ပြီးတစ်နှစ်ကျွန်တော်တို့တိုးလာပါလိမ့်မယ်ဒီငါဖမ်းတဲ့အတွေ့အကြုံတစ်နှစ်ပြီးတစ်နှစ်သာကျွန်တော်တို့တိုးပွားလာပါလိမ့်မယ်တိုးတော့လဲငါတကောင်မှဖမ်းလို့ငါတကောင်မှမမိတဲ့အသက်တာထဲမှာပဲတင်တဝဲလဲလဲလဲနေမှာဖြစ်တယ်ကျွန်တော်တဝဲလဲလဲလဲနေမှာဖြစ်တယ်တိုးတော့လဲငါအမှန်တကယ်ပြီးနိုင်တဲ့ဝိညာဉ်အစာတကယ်အမှန်ပြီးနေတဲ့ပင်းနိုင်တဲ့ခရစ်တော်ထဲမှာကျွန်တော်နစ်မြုပ်လိုက်မယ်ဆိုရင်တော့ကျွန်တော်ရဲ့ဝိညာဉ်အစာကိုလည်းခရစ်တော်ကပေးมาဖြစ်သည့်ဤသူကျွန်တော်တို့လိုအပ်သမျှအရာအားလုံးငါဒီဟုသောကောင်းကြီးမင်္ဂလာဒီဟုသောကျမ်းမာခြင်းလားစိတ်ရှိခြင်းလားတီးခံခြင်းလားမေတ္တာတရားလားဆူတောင်းနိုင်ခြင်းလားဝိညာဉ်တကောလားဘိတ်သိက်လားခရစ်တော်ထဲမှာအလုံးစုံရှိတာဖြစ်တယ်အာမင်ခရစ်တော်ထဲမှာအလုံးစုံရှိတာဖြစ်တယ်လက်ရဖက်မှာကျွန်တော်ပိုက်ကွန်ကိုပြပါလို့ခရစ်တော်ပြောတဲ့နည်းတူကျွန်တော်ဘဝတစ်ခုလုံးကိုခရစ်တော်ထဲမှာလုံလုံတရားရာခိုင်နှုံးမြုပ်နှံနိုင်ဖို့ဝိညာဉ်တော်ကအင့်ကိုကောင်းကြီးပေးပါစေတတိဖန်အသက်တာကိုကျွန်တော်ကြည့်မယ်ဆိုရင်တတိဖန်ကနော်ကြောက်ခဲနဲ့ပေါက်ခံခဲ့ရတဲ့ပထမဦးဆုံးမာတူရအာမာတူရနော်အသေးခံခဲ့တဲ့တပည့်တော်တယောက်ဖြစ်တယ်သူ့ကိုကြောက်ခဲနဲ့ထုရတယ်ပေါက်ကြတယ်စကလုံးနဲ့မဟုတ်ဘူးလေနဲ့မဟုတ်တခါကျရင်ကျွန်တော်အသက်တာမှာလေ Facebook ကနေ message နဲ့ကျွန်တော်တို့ပြောပြီးတော့ဖုန်းနဲ့ကျွန်တော်တို့ကိုပြောလိုက်တဲ့ကျွန်တော်တို့မခံနိုင်တဲ့စကားလုံးတွေပြင်ကျွန်တော်အယားခံရခက်တယ်ရနာကျင်တယ်တတိဖန်အပေါက်ခံရတာကလေမဟုတ်ဘူး SMS မဟုတ်ဘူးမျက်စောင်းလည်းမဟုတ်ဘူးအာကြောက်ခဲနဲ့ထုလိုက်တဲ့ခေါင်းတိရခါတူရီဖျားထားဝါလေခေါင်းတွေငိုက်ဆိုင်ကြောက်ရတဲ့အချိန်မှာတခါနောက်ထပ်ကြောက်ခဲတလုံးကသူ့ကိုထိတယ်လေပြီးနေသူထိလိုက်မယ်နံရိုးတွေကိုထိလိုက်မယ်ကြိုးဝါတယ်အာဒူးကိုထိတယ်သူညွတ်ကြသွားမယ်သူ့တော်လေသူကောင်းကင်ကိုမျှော်ကြည့်တဲ့အခါမှာဖခင်လက်ရဖက်မှာရှိတဲ့ယေရှုခရစ်တော်သူတွေ့တဲ့အခါမှာသူ့ကိုကြောက်ခဲနဲ့ပေါက်တက်နေတဲ့သူတွေအတွက်အပြစ်ခွင့်လွတ်ပါမိအကြောင်းသူ့ကိုခရစ်တော်ကတတိဖန်ကိုခွန်အားပေးတာဖြစ်တယ်မိတ်ဆွေများကျွန်တော်တို့ရဲ့တိခါနိုင်ခြင်း
ကျွန်တော်တို့ရဲ့စိတ်ရှိနိုင်ခြင်းကအလုံးအကန့်အသတ်ရှိပါတယ်တိုးတော်လဲကျွန်တော်တို့ဖျားသခင်လက်ရဖက်မှာရှိတဲ့ခရစ်တော်ကိုကျွန်တော်တို့လုံးလုံးမျောကြည့်ပြီးတော့အထူးထံမှာအလုံးလုံးအနှံလိုက်မယ်ဆိုရင်တော့သင်ရဲ့အတွင်းဇာတိထဲကနေမထွက်လာနိုင်တဲ့မဖြစ်နိုင်တဲ့နော်တတိပံကဲ့သို့နော်အတိခံရဲတီတိတတိလည်းသင်ရှိလာမှာဖြစ်တည်နေတူမဖြစ်နိုင်တဲ့ခွန့်လွတ်ခြင်းတွေစိတ်ရှည်ခြင်းတွေဆူတောင်းခြင်းတွေပြင်လင်းသင်နှုတ်ရှာပါဇက်ကနေကျွန်တော်နှုတ်ရှာပါဇက်ကနေထွက်လာနိုင်မှာဖြစ်တယ်ခရစ်တော်ထဲမှာကျွန်တော်လုံးလုံးအနှံရအောင်အာမင်အာမင်ကျွန်တော်တို့တတိယပြည့်စမအချက်နေနဲ့ပြည့်စမအချက်နေနဲ့ယောဟန်အခန်း21မှာပဲကျွန်တော်ဆက်ပြီးတော့လေ့လာသွားမယ်ဆိုရင်ယောဟန်အခန်း21အငယ်15ကိုဖတ်မယ်နာနေဆာကိုစားကြပြီးနောက်ယေရှုကယောနာဤသားရှိမုန်ဤသူတို့သည်ငါ့ကိုချစ်သည်ထက်တင်းသည်တာ၍ချစ်သလောဟုရှိမုန်ပေတရုအားမေးတော်မူလျင်ဟုတ်ပါ၏သခင်ကိုတော်ကိုအကျွန်ုပ်ချစ်သည်ကိုကိုတော်တည်တော်မူ၏ဟုလျှောက်တော်ငါ၏တိုးတငယ်တို့ကိုကြွေးမွေးလောဟုမိန့်တော်မူ၏ထိုရာကယေရှုကနော်ပေတရုကိုနော်ငါ့ကိုချစ်လားလို့မေးတဲ့မိခွန်းဖြစ်တယ်ဒီကနေ့ချစ်တော်မိတ်ဆွေများတင့်ကိုလဲယေရှုခရစ်တော်ကမေးနေတယ်ကျွန်တော်လေးယေရှုတော်မေးတယ်ငါသားကြီးတော်ငါ့ကိုချစ်ရလားငါ့ကိုချစ်ရလားကျွန်တော်တို့မချစ်ဘဲနဲ့လှုပ်ဆောင်လို့ရတဲ့အမှုရာမြောက်များစွာဆိုတာရှိတယ်မချစ်ဘဲနဲ့လှုပ်နိုင်တဲ့အရာတွေများစွာဆိုတာရှိတယ်တိုးတော်လဲချစ်ချင်းမေတ္တာမှာအူတီဖို့ချစ်ချင်းမေတ္တာမှာကျွန်တော်တို့အခြေခံဖို့အတွက်ယေရှုခရစ်တော်ကပေတရုကို၃ခါ၃ချိန်မေးခဲ့ပြီးတော့တင့်အပေါ်မှာငါ့ရဲ့အသင်းတော်တည်ဆောက်မယ်လို့ခရစ်တော်ကပြောခဲ့တာဖြစ်တယ်ကျွန်တော်နံပါတ်6နဲ့နံပါတ်9ကိုကျွန်တော်ဆက်တိုက်ဖတ်သွားခြင်းတယ်ဒါကယေရှုခရစ်တော်ပြောသွားခဲ့တဲ့ဇာတ်တွေပဲเนาะရှင်မာကုအခန်းကြီး16အငယ်9မှာယုံကြည်သောသူတို့၌ဖြစ်အပ်သောနမိတ်လက္ခဏာဟုမူကားငါ၏နာမကိုအမိပြုလျက်နတ်ဆိုးတို့ကိုနှင်ထုတ်ကြလက်ထူချသောဘာသာစကားမျိုးတို့ကိုပြောကြလက်တန်ဒါကယုံကြည်သူတွေပေါ်မှာယေရှုခရစ်တော်ကတတ်နိုင်တယ်ဆိုတဲ့အရာကိုပြောခဲ့တဲ့နှုတ်ကပါတော်ဖြစ်တယ်နံပါတ်9ကိုကျွန်တော်ဆက်တိုက်သွားမယ်အဲ့ဒါကတမန်တော်18ခရစ်တော်ကိုယ်တိုင်ကောင်းကင်မှာတက်ကြွခင်လေးမှာပြောခဲ့တဲ့ဇာတ်ဖြစ်တယ်ထို့တို့မရှိတော့လေတင်တို့အပေါ်တို့တန်ရှင်းသောဝိညာဉ်တော်ဆင့်သက်သောအခါတင်တို့ဒီတကိုးကိုခံရ၍ယေရုရှလင်မြို့မှစသောယူဒပြည်ရှမာရိပြည်မြေကြီးဆွန်းတိုင်အောင်ငါ၏တက်တည်ဖြစ်ကြလိမ့်မည်ဟုမိန့်တော်မူ၏ဆိုတော့ထို့အဖြစ်ပြက်တွေမဖြစ်ခင်ယောဟန်ကို sorry ရှင်ပေတရုကိုဖျားသခင်ကယေရှုခရစ်တော်ကမေးခဲ့သည့်ဤသူယေရှုကိုချစ်ရလားကျွန်တော်တို့ယေရှုကိုချစ်ရလားယေရှုကိုချစ်လားယေရှုကိုချစ်မယ်ယေရှုကိုချစ်တယ်ဆိုမှဒါလင်ကျွန်တော်တို့အနောက်မှာဖြစ်လာမဲ့နမိတ်လက္ခဏာတွေတန်ရှင်းသောဝိညာဉ်တော်ဖျားနေပြည့်ဝပြီးတော့တက်တည်တကူတွေဆိုတာနောက်မှာကျွန်တော်ရောက်ရှိလာမှာဖြစ်တယ်တခါတည်းရန်ကျွန်တော်တို့ရဲ့လောကကလေကျွန်တော်တို့ထူချားတဲ့အရာတွေထူဆန်းတဲ့ဖြစ်ပျက်တွေနမိတ်လက္ခဏာတွေမြင်ရတဲ့ material ပေါ်မှာကျွန်တော်တို့အယံကိုလိုချင်ကြတယ်နော်မြင်ချင်ကြတယ်တွေ့ချင်ကြတယ်ဒါပေမဲ့ရှီဦးကနဦးမြတ်တာဒီလိုတော့ယေရှုကိုချစ်တဲ့မြတ်တာယော့သွားတဲ့အခါမှာเนาะကျွန်တော်ဗျာဒိတ်ကျမ်းထဲမှာအေဖက်အသင်းတော်ကိုနှိုင်းရှင်ပြီးတော့เนาะပြောခဲ့တဲ့စာလိုပဲအေဖက်အသင်းတော်ဆိုရင်ကျွန်တော်တို့ဆိုရင်တိုးပွားတယ်เนาะအသင်းတော်လူဦးရေများတယ်เนาะငွေကြီးမှသူတို့ပြည့်စုံတယ်နှုတ်ကပတ်တော်လိုက်လျှောက်ခြင်းပိုင်းမှာโอเคတယ်သို့တော်လဲတင့်စီမှာတဲ့တင်းတို့မှာရှီဦးမြတ်တာယော့သွားပြီတဲ့နောင်တရပါတဲ့နောင်တမရဘူးဆိုတင့်စီမှာရှိတဲ့မိခွက်ကိုဒီကရွှေ့ပလိုက်မယ်ဗျာဒိတ်ကျမ်းတမ်းမှာရေးထားတယ်ကျွန်တော်အသက်တာမှာလဲလှုပ်ဆောင်မှုမကောင်းလားဆိုကောင်းတယ်နမိတ်လက္ခဏာကဲ့သို့တော့ကျွန်တော်တို့ထူချားတဲ့အရာတွေလုပ်နိုင်လားဆိုလုပ်နိုင်တယ်အရန်ကောင်းတဲ့ program တွေအရန်ကို smoothly ဖြစ်တဲ့ worship အစီအစဉ်တွေနော် program တွေအာ Monday နဲ့ Sunday တိအရန်ကောင်းတဲ့ program တွေတရက်ပြီးတရက်မယိုးနိုင်လောက်အောင်ကျွန်တော်တို့အသက်တာမှာမြားပြားလွန်းတဲ့နော်အစီအစဉ်တွေရှိနိုင်တော့ညာလေကျွန်တော်အသက်တာရဲ့အစအဒီဟုတော့ရှီဦးမြတ်တာဒီဟုတော့ခရစ်တော်ရဲ့ချစ်ချင်းမြတ်တာယေရှုကိုချစ်တဲ့မြတ်တာနဲ့ကျွန်တော်တို့အချိန်မခံဘူးဆိုရင်တော့ထိုအရာတွေကတစ်ချိန်မှာကျွန်တော်မောပန်းသွားနိုင်တယ်တစ်ချိန်မှာလက်ပန်းကျသွားနိုင်တယ်တစ်ချိန်မှာယေရှုကဘသူလဲမသိတော့ပါဘူးကွာဆိုပြီးတော့နော်ပေတရုအဖွဲတွေငါဖန်းထွက်သွားတယ်လို့မျိုးတော်ပါပြီကွာယေရှုဆိုတာမသိဘူးသူငါနဲ့လည်းမဆိုင်ဘူးဆိုပြီးတော့တစ်ချိန်မှာကျွန်တော်တို့ယေရှုကိုတောင်မှငင်းပယ်သည့်အထိဖြစ်သွားနိုင်ပါတယ်ဆိုတော့ဒီကနေ့ချစ်တော်ယုံကြည်သူများခရစ်တော်ကကျွန်တော်တို့ကိုမေတ္တာနဲ့ဆွဲခေါ်နေတယ်ခရစ်တော်ကကျွန်တော်တို့ကိုသူ့ရဲ့မေတ္တာထဲမှာတည်စေခြင်းတယ်
ကျွန်တော်တို့တွေနော်ခရစ်တော်ရဲ့မြတ်တာကိုပေတရုကပေတရုလိုပဲပေတရုလိုပဲနော်ကျွန်တော်တို့ခရစ်တော်ကိုအကြင်ကြင်ညင်းပယ်ပြီးတော့နော်ကျွန်တော်တို့တယောက်ထဲနော်ယေရှုညင်းပယ်တာမဟုတ်လေသူနဲ့အပေါင်းပါတွေပါအကုန်လုံးခေါ်ပြီးတော့နော်တပြောတပားကြီးအမငါပြန်မြားရီတီတီနော်လမ်းလွဲသွားတဲ့သူကိုခရစ်တော်ကနော်မနနဲ့စာနဲ့မေတ္တာနဲ့ပြင်ဆင်ပေးတဲ့မေတ္တာလောက်ကျွန်တော်တို့ကိုချစ်တဲ့မေတ္တာဒီလောကမှာရှိမှာမဟုတ်ပါဘူးဒီကနေ့ယေရှုမေတ္တာကလည်းတင့်ကိုစောင့်ကြိုနေတယ်တင့်ကိုသူ့ရဲ့ချစ်ခြင်းမေတ္တာနဲ့စောင့်ကြိုနေတယ်ခရစ်တော်ထဲမှာ 100% ညှို့နှံလိုက်ပါခရစ်တော်ကတင့်အတွက်အသက်မှုန့်ဖြစ်တယ်ကျွန်တော်အတွက်အသက်မှုန့်ဖြစ်တယ်ကျွန်တော်တို့အတွက်အသက်ရှင်ခြင်းဖြစ်တယ်ကျွန်တော်အတွက်မျှော်လင့်ခြင်းဖြစ်တယ်ခရစ်တော်ထဲမှာပဲရှိပါတယ်ခရစ်တော်ထဲမှာကျွန်တော်အတ္တတဖန်ကျွန်တော်တို့ရဲ့အတ္တတာကိုညှို့နှံမယ်ခရစ်တော်ရဲ့အထဲမှာကျွန်တော်တို့ရဲ့နှလုံးသားတွေအကုန်လုံးကိုယာနှုံးပြည့်စက်ကအနံမယ်ဆိုရင်ကျွန်တော်တို့ကကျွန်တော်တက်တာထဲနဲ့ထူချတဲ့ဘာသာစကားတွေပြောလာနိုင်မယ်ကျွန်တော်အတ္တတာထဲမှာနတ်ဆိုးတွေကိုနှင်ထုတ်လာမယ်ကျွန်တော်အထဲမှာရှိတဲ့ကိုယ်ပိုင်နတ်ဆိုးသူတပတ်တက်တာချင်းမှာရှိတဲ့ကိုယ်ပိုင်တခြားနတ်ဆိုးတွေပေါ့နော်ထူရရင်းနဲ့ကျွန်တော်တို့ကထူချတဲ့နမိတ်လက္ခဏာမျိုးများစွာပြုနိုင်ဖို့အတွက်ပထမအဦးဆုံးကျွန်တော်လှုပ်ဖို့လိုတာကခရစ်တော်ထဲမှာညှို့နှံဖို့အတွက်ဖြစ်ပါတယ်တခါတည်းရန်ကျွန်တော်တို့ကနမိတ်လက္ခဏာတွေအပ္ပစံတိုးသွားပြီနော်အာကျွန်တော်သူတို့ဘာကိုကဲရတာမဟုတ်ပါဘူးဒီထူးခြားတဲ့အဖြစ်အပျက်တွေလူတွေကစိတ်ဝင်စားတတ်တယ်ဆိုတဲ့အကြောင်းအရာကျွန်တော်ပြောပြချင်တာဖြစ်တယ်တချို့ဟာအရက်ရှည်သွားပြန်ပြီပေါ့နော်အဲ့လိုနမိတ်လက္ခဏာတွေအများကြီးရှိတဲ့အထဲမှာပါထူထက်ပို့ပြီးတော့ထူးခြားတဲ့နမိတ်လက္ခဏာတင်းတင်းကိုကျွန်တော်ပြောပြချင်တယ်အဲ့ဒီတက်ပို့ပြီးထူးဆန်းထူးခြားတဲ့အရာကတင်းဘယ်မှာရှိနိုင်လဲဆိုဘယ်မှာတွေ့နိုင်လဲဆိုမှန်တစ်ချက်ကိုယူပြီးတော့အသင်းကိုတင်းကြည့်လိုက်ပါလောကမှာတင်းလောက်ထူးဆန်းလူကျွန်တော်လောက်ထူးဆန်းလူလုံးဝမရှိဘူးနှုတ်ကပတ်တော်အရာဖျားသခင်ကျွန်တော်တို့ကို wonderfully fearfully ကျွန်တော်တို့ကိုတော့ဘယ်သူနဲ့မှမတူရလောက်အောင်ကောင်းကင်နဲ့မြေကြီးမှာကျွန်တော်တို့တယောက်မှမရှိရလောက်အောင်ထူးခြားစွာเนาะကျွန်တော်တို့ကိုဖန်ဆင်းထားတဲ့ဖျားသခင်ယေရှုအချင်းချင်းညင်းဆိုတဲ့ပေတရုကိုငါတော့ပြန်များတဲ့နောက်ပြန်ဆုတ်သွားပြီးတော့တော်ပါပြီဆိုပြီးတော့ငါတော့ပြန်များတဲ့ပေတရုကိုကန်းစနာတီတွားပြီးတော့မနဲ့စာပြင်ဆင်ပေးတဲ့ထူးခြားတဲ့မေတ္တာထူထက်ထူးခြားတဲ့မေတ္တာထူထက်ထူးခြားတဲ့အရာလောကမှာဘယ်ရာရှိ ਉ မလဲထူမေတ္တာကိုမြင်ပြီးတော့ခရစ်တော်ထဲမှာအမှန်တကယ်ယာနှုံးပြည့်စက္ကန့်အနိုင်ဖို့နှုတ်ကပတ်တော်ကရောက်တိုင်းကိုဖျားသခင်ကောင်းရင်ပြပါစေနှုတ်ကပတ်တော်အဖင့်ကျွန်တော်ရောက်တိုင်းကိုဖျားသခင်ကစကားပြောပါစေကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နှုတ်ကပတ်တော်လေးကိုအစားဆုံးပြန်ပြီး recap ပြန်ပြောပြရပါစေကျွန်တော်အသက်တာကတခါတည်းရန်ကြရင်နှုတ်ကပတ်တော်တွေကိုပြောနေရင်းနဲ့နားထောင်ရင်းနဲ့ချီးမွမ်းနေရင်းနဲ့ဖျားချောင်းတက်နေရင်းနဲ့ဟ ோம் ဆဲသွားနေရင်းနဲ့ကျွန်တော်မျက်နာတွေညှိုးငယ်နေတဲ့တပည့်တော်နှစ်ယောက်လိုဖြစ်နေသလားကျွန်တော်အသက်တာမှာခရစ်တော်ကိုဘေးနားမှာရှိနေရတဲ့အသားနဲ့ကျွန်တော်ညာဘက်မှာရှိနေရတဲ့အသားနဲ့နော်ကျွန်တော်မြင်မှယုံကြည်တဲ့ပုံစံမျိုးနဲ့ကျွန်တော်ရဲ့ယုံကြည်ခြင်းတွေကမြင်ရတဲ့အပေါ်မှာယုံမြင်ရတဲ့အပေါ်မှာမိတည်နေပြီလားဒီကနေ့ကျွန်တော်နောင်တရရအောင်နော်နံပါတ်3တစ်ချက်အနေနဲ့ကတော့ကျွန်တော်အသက်တာမှာနော်လှုပ်ဆောင်ချက်တွေနဲ့လှုပ်ဆောင်ချက်တွေနဲ့နော်ကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာအလုပ်တွေနဲ့ပဲဖျားချောင်းအလုပ်တွေနဲ့ပဲကုမ္ပဏီအလုပ်တွေနဲ့ပဲမိသားစုအလုပ်တွေနဲ့ပဲနော်ဘာသာရေးအလုပ်လူမှုရေးအလုပ်နော်စီးပွားရေးအလုပ်ဒီအလုပ်တွေကြားထဲမှာပဲကျွန်တော်ဝิญဉ်အစာမရှိတဲ့အသက်တာရှိနေပြီလားကျွန်တော်တို့နံပါတ်၄ကောင်းစဉ်နေနဲ့ကြတော့ကျွန်တော်တို့အသက်တာမှာခန်းချောင်းနေပြီးအစာစာမရှိတော့ဘူးဆိုရင်ဖျားသခင်လက်ရာဖက်မှာရှိတဲ့ယေရှုခရစ်တော်ကျွန်တော်တို့ရဲ့လက်ရာဖက်ကိုပိုက်ကွန်ချဖို့အတွက်ဖြစ်တယ်ခရစ်တော်ထဲမှာကျွန်တော်လုံးဝနှိမ့်ညွတ်ပြလဲဖို့ရန်အတွက်ဖြစ်တယ်ထိုကဲ့သို့နှိမ့်ညွတ်လာတဲ့အခါမှာကျွန်တော်ခရစ်တော်ရဲ့မေတ္တာကိုခံစားပြီးတော့ခရစ်တော်ကိုကျွန်တော်ချစ်တဲ့ချစ်ချင်းမေတ္တာကြည်တီရှိလာမှာဖြစ်ပြီးတော့ကျွန်တော်တက်တာမှာခရစ်တော်ရဲ့မေတ္တာအဖြစ်ထူခြားတဲ့ဘာသာစကားတွေကျွန်တော်ပြောလာနိုင်မယ်နတ်ဆိုးတွေကိုနှင်ထုတ်လာမယ်အာမင်ထူခြားတဲ့ဘာသာစကားတွေပြောမယ်နော်နမိတ်လက္ခဏာကျွန်တော်အသက်တာမှာတီရှိလာမှာဖြစ်ပြီးတော့နမိတ်ခုနှစ်နော်ကျွန်တော်အသက်တာကိုဖျားသခင်ရဲ့အလိုတော်ဒီဟုသောလောကမှာဖျားသခင်ရဲ့စစ်မှန်တဲ့တက်တည်ဖြစ်ဖို့ရန်အတွက်နှုတ်ပတ်တော်နဲ့ကျွန်တော်အနေငယ်ခွန်အားပေးချင်တာဖြစ်တယ်နှုတ်ပတ်တော်အတွက်စက္ကန့်အနှံဆုတောင်းရအောင်ဖျားသခင်ကျူးတင်တယ်ဒီကနေ့ကိုရောယေရှုခရစ်တော်ဖျားကိုရောကောင်းကင်မတက်ကြွခင်လေးမှာကိုရောပြောခဲ့တဲ့နှုတ်တော်ထွက်စကားထဲကနေဒီကနေ့တန်ရှင်းသောဝိညာဉ်တော်ဖျားဦးဆောင်တယ်လို့လမ်းပြတယ်လို့ကျွန်တော်အနေငယ်လေးယူဆောင်လာပြီးတော့ဝင်ခတဲ့အပေါ်မှာကိုရောရှင်ဖျားကျမ်းနာတော်သူအရောက်တိုင်းခွန်အားဖြစ်ပါစေကျမ်းနာတော်သူအရောက်တိုင်းကိုရောမေတ္တာအမှန်တကယ်ခံစားပြီးတော့မေတ္တာထဲကနေကိုရောမေတ္တာကွန်ရက်ဟာလေလုယကိုရောမေတ္တာကွန်ရက်ထဲမှာသူတို့တကယ်နစ်မြုပ်ပြီးတော့အတ္တတာထဲမှာတကယ်ကိုရောမေတ္တာခံစားပြီးတော့တတ္တာထဲမှာလွမြောက်ဖို့ညှိုးငယ်တဲ့နေရာကနေဟာလေလုယအစာရည်စာငတ်ပြတ်နေတဲ့နေရာကနေဝိညာဉ်အစာဝပြောစွာစားရပြီးမှဒီကနေ့ပြန်လှုပ်တော်မူပါကိုရောရဲ့
အထဲမှာရှိသောနမိတ်လက္ခဏာများကိုအထဲမှာရှိသောယုံကြည်ခြင်းကိုအထဲမှာရှိသောတက်သေးဖြစ်ပါမိကြောင်းနှုတ်ကပတော်ဖြစ်ရောက်တိုင်းကောင်းကြီးပေးပါမိကြောင်းယေရှုနာမနဲ့စကတ်အနံဆုတောင်းပါဖြစ်ပါသခင်အာမင်နှုတ်ကပတော်အဖေးရောက်တိုင်းဖြစ်ခင်ကောင်းကြီးပေးပါစေယေရှုမြတ်ကြီးတင်ပါတယ်